Ja, warm Luft, aber. Immer die Dinger. Selling a lady with your body. Columbia in the Nagelima, Duria, Udi, don't worry, you are here. I remember the audio. I will mount a psyche, Pina, Palo Leva, eh? I go, I asked the children. You are Pugina, Pablo, you can go to Sura, Pugina. I don't know, Mania, Kuni, see, I'm a mono. See, I will be. I don't know, I'm a same. Okay. แล้วไอ้อุดมสองยี่ใหญ่ตรงนี้ก็ไม่รู้ว่าปีหน้าไว้ด้วยเนี่ยมันเนี่ยตรีนเอาไปเอาเนี่ยเราอยากวันนี้จะขายได้คอลาบีเนี่ยไอ้ช่วงนี้กองนี่ป่ะเราก็ต้องเอาต้องเอาไว้ให้นี่ป่ะไอ้โบรไอ้โบรโอเคโอเคกูจะเอาเราเมาส์ได้สั่งเงี้ยเราลุกไปด้วยก่อนเนาะ เออจุนเนี่ยเว้ยจุนเราโกดังสังเกตลิซีบีเปลี่ยนแล้วบ่ได้จุนเราดีแลนด์นี่อ่ะอ้าช่อเลยบ่เนาะไอ้มันแลนด์มาเผื่อเราเมาส์ได้ไอ้กูนี่จะเอ็นชินช่อชินช่อสุดพี่ไอ้กูอ่ะตีชามาเลยบ่เนาะไอ้มาเมาส์ได้ไอ้หลุมอยู่เป็นช่อเราตัวอ้าป่าเศร้านี่บ่ได้ไอ้มาเสียยะซาดิช่อมาพี่ไอ้อ้าป่ายีเนี่ยแต่เราอ่าไอ้กูอ่ะแต่ไม่ผิดบ่ได้ที่แกเลยเว้ยจุนเราเราไม่ซาเลยบ่มั้ยถ้ามีถ้ามีแบบมุมโหจะต
လည်းစားလို့ကောင်းပါတယ်စားလဲစားပြီးတော့ကျွန်တော်ကားအိမ်မှာလမ်းမှာဖွတ်ချက်ဖွတ်ချက်ဖြစ်တာနဲ့ကျွန်တော်ဒါအောင်မန်းဝင်သွားပြီးတော့ဟိုပြင်တယ်ပေါ့နော်အိမ်မှာဒီ BMW ကလည်းကျွန်တော်စီတိုင်းကြီးမှာနည်းနည်း error လေးဖြစ်သွားတာလေးရှိတော့အဲ့ဒါလေးတော့ပြင်တယ်ပေါ့နော်ကျွန်တော်ကလောမျိုးတွေပြန်ဖို့အခက်အခဲဖြစ်နေပေါ့နော်ဆိုင်ကရောကားရောမလောက်ဘူးပေါ့အဲ့ဒါကျွန်တော်ဆိုင်ကတွေကိုဘယ်လိုမျိုးလည်းရောက်တစည်းစီစီမှမဖြစ်ပါဘူးကျွန်တော်ဒီလိုပဲရှင်းရှင်းရအကွမ်းတော့ကလိုက်မယ်ပေါ့နော်ဒါတော့ကျွန်တော်ရဲ့စလေးသိန်းနဲ့လက်အကြီးပဲဖြစ်ပါတယ်ကျွန်တော်တကယ်တရားဝယ်ထားပါပေါ့နော်ကိုဒီနှမျောလို့မိုးဖြစ်ပါဘူးအဲကျွန်တော်ဒါကမောင်တန်းတော့ကလိုက်မှာဖြစ်ပါတယ်အရှိမမြင်နေရမှာရှင်းရှင်းပဲဖြစ်ပါတယ်ဒါကျွန်တော်သူ့ကိုဒါရင်ကြီးကြီးနဲ့လှမ်းပြီးတော့နှုတ်ဆက်နေတာပဲဖြစ်ပါတယ်အဲ့တော့အတတ်မပြည့်တဲ့ကလေးတွေရှင်တော့ကြောသွားပြီးရပါတယ်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်လည်းကိုတန်းကသူ့ရဲ့လက်ရည်ကအရန်ကောင်းအောင်ကျွန်တော်ကြွားပါတယ်အဲခင်ဗျားနဲ့ဒါဒီကောက်ခန့်လို့ရတော့ကျွန်တော်ဆိုင်ငယ်စီးမယ်ပေါ့နော်အဲလိုတယ်ပဲကျွန်တော်မော်တန်တော့လိုက်လာခဲ့ပါတယ်ရှင်းရှင်းကတော့နောက်မှမှချစ်တင်းကိုမရှိဘဲနဲ့ကားရကြီးပေါ့နော်အဲကွန်တော့ကလိုက်ပါတယ်အဲကွန်တော့ကချစ်တင်းကိုမရှိဘဲနဲ့လိုက်ရတဲ့တတိဆိုတာဒုံလန်တတိနဲ့တော့မရပါဘူးအဲပဲတော်တော်မောင်းပါတယ်ဒုံလည်းပဲကျွန်တော်တို့ဒါ glow sign ပို့လေးရောက်လာပြီပေါ့နော် glow sign ပို့လေးမှာ never ကျွန်တော်ဒါတိုကီလေးဖို့စကားလေးများပေါ့နော်No no no. ¿Qué? ¿Qué? Pero va a caer ahí de una cana de leo, me falo me ahora, hola. Vale, yo no puedo, le pongo la, el pe pongo la, pe la elo. A tu cuarto vive.ဒီနေ့ပဲကျွန်တော်တို့ BMW တော့မပါခဲ့ပါဘူး။ဒါပေမဲ့တပုံလေးတော့ရိုက်ခဲ့ပါတယ်။ဟုတ်ပါတယ်။အဲ့လိုမျိုးကျွန်တော်တပုံလလလေးရိုက်ပြီးရဲ့နောက်မှာတော့ကျွန်တော် echo ခေါ်ရတဲ့နောက်ထပ် coffee sign လေးတစ်ဆိုင်ကိုကျွန်တော်တို့တောင်းပါပဲဖြစ်ပါတယ်။ကဲ၊ဒီနေ့တိုင်းပါပဲ။သူတို့လင်မယားနေရာကတော့ပျော်နေပါတယ်။ဒါပေမဲ့ဟို echo ရဲ့ဆိုင်ကတော့ဝါမြင်တိုင်းပဲဖြစ်နိုင်ဟိုပါဘူး။ချင်းလေးကမပါပါဘူး။ဒီမှာချင်းလေးကမပါတော့တချက်တချက်မြောက်မြောက်သွားတာကြောက်စရာကြီးပါ။အဲ့အရာလေးကိုပဲကျွန်တော်ထိမ့်ပြီးတော့မောင်းလိုက်ပါဘောနော်ဒါကော်ဖီဆိုင်လေးကကျွန်တော်ဒါအိုးစီတောင်သွားရဲ့ပေးရလမ်းကြားလေးမှာဘောနော်အဲ့ဒါအခုကျွန်တော်ဒါကော်ဖီဆိုင်လေးရောက်သွားပြီပဲဖြစ်ပါတယ်ကော်ဖီဆိုင်လေးကတော်တော်လေးကိုတားတယ်လို့ပြောလို့ရပါတယ်ကိုပြုတ်လည်းမပါတယ်အခုမှဒါသူတို့မောင်တန်းတို့လင်မရအခုမှရောက်လာတာပဲဖြစ်ပါတယ်ဟုတ်လို့ရဲကျက်တယ်အမမောင်တန်းကြီးလာကျင်တာဟုတ်ပါဘူးသူကတောင်ကြီးကိုတော်တော်သွားကျင်နေရပါတောင်ကြီးကိုဘာလို့သွားကျင်နေလဲဆိုတော့တည့်ရွေတည်ပါတယ်။အဲ့ဒီနဲ့ကျွန်တော် story pick message လေးတဲ့။အဟမ်းနူးရွာလေးကိုအကျိတ်အကျိတ်လောလာကလောလာပြီးတော့လောလာနူးအကျနဲ့ယုံကြည်အကျနဲ့ယုံကြည်တောင်ကြီးပဲထသွားမလို့လို့ဟုတ်တောင်ကြီးအဲ့မှာတောင်ကြီးကိုဘယ်လောက်သွားကျင်လဲမသွားကျင်လဲဆိုတော့ဘာမှမဆိုင်မဲနဲ့ထပြောတာမြင်နေတိုင်းပါပဲ။ဒီကတောင်ကြီးသွားကျင်တယ်သူကောင်းလည်းမတောင်ကြီးပဲရှိတယ်။ဟုတ်ကဲ့ပါမြင်နေတိုင်းပါပဲ။ကောင်းလည်းတောင်ကြီးပဲရှိတယ်။တောင်ကြီးရင်းသွားကျင်တဲ့လူတယောက်ပါပါတယ်။အားနေတောင်ကြီးဆိုတာအော်ဘောဒီမစ်ရှင်ဒီကြိုးတွေပြောအမေကသူမျိုးဖြူလေးပေါ့သူမျိုးကတော့ဗာဖြစ်တယ်ရိုးတယ်ပြုတ်တယ်ဆိုပြီးအမေလာနှုတ်နေဆိုပြီးစားအဲ့သူလည်းကြည့်နေသူလည်းယူစားတော့မှာမလားစားကြစားကြအဲ့အမေကစားတော့အဲ့ကျွန်တော်ကြောင်းမခံရောက်ပါတော့မိုက်မိုက်ခိုင်းနေစပရိုက်ကောင်းတယ်ကောင်းတယ်စားပါစားပါကိုခွန်ကျွလေးခွန်ကျွလေးခွန်စားကြည့်ပါအာစားပါစားပါစားပါကိုကလည်းရိုးလို့ရပါ
ကျွန်တော်တို့မှာ coffee တောက်ပြီးတော့ပြန်ထွက်ပါမယ်။ဟိုတဲ့ဆိုင်ကြီးက၄ယောက်ကို၃စီးဖြစ်နေတော့ကိုတန်းဆိုင်ရောရှင်းရှင်းနဲ့အကောင်းနဲ့စီးရမယ်။ဒီလိုနဲ့ကျွန်တော်တို့ဒါ coffee ဆိုင်အပြန်ပေါ့နော်။ကျွန်တော်ကကျွန်တော်လက်ကလေးကိုကျွန်တော်အိမ်ကခွေးမလေးကြိုက်ထားလို့ပေါ့နော်။ကျွန်တော်ခွေးပြန်ကဝယ်စီထုတ်ဖို့ရှိရတယ်ကျွန်တော်တို့ဆေးရုံကိုဝင်ခဲ့ပါတယ်ခင်ဗျာ။ကျွန်တော်တို့ဒါလင်းသစ္စာမလင်းသစ္စာလို့လင်းသစ္စာကျွန်တော်ခွေးပြန်ကဝယ်စီက၃ချိန်မြောက်တာတူရှောင်းနေရပါ။ရှင်းရှင်းဘာဖြစ်လဲ။တော်ကိုတက်ပြီးပြောသွားတက်တဲ့ဆေးရုံအညာမိုက်တဲ့ဆေးဟုတ်လားတော်မိုက်ပါဟုတ်လားဆေးတော်မိုက်ပါဟုတ်လားအဲအဲအဲဘာလို့လဲစပီးပြကြရပါမယ်ဆိုတော့ကျွန်တော်ဆေးထုတ်လိုက်ပါအောင်မယ်ဒီပြောချင်တဲ့စာရေးဟုတ်လားကျန်းနေတာခေါ်လိုက်တာလို့နောင်နာရနိုင်မယ်နောင်နာရမဲ့အလုပ်တွေကျန်ခဲ့တယ်ဆိုတာနောင်နာရခံသိကြလားတို့တွေကတော့စမ်းနေရှာရှာအလောက်ပြောနေရတဲ့အကြောင်းရင်းကတော့အမှန်တော့ဆေးရုံသွားတာကျွန်တော်ဆေးထုတ်သွားတာပေါ့နော်ဒါပေမဲ့ရောက်သွားတဲ့အချိန်မှာဆေးရုံတရုံဆေးရုံကြီးတစ်ခုလုံးမှာလက်စမလေးတွေနဲ့ဆီယမ်မာလေးတွေပဲအပြည့်ဖြစ်နေတယ်ပေါ့နော်နောက်ပြီးတော့ဆီယမ်မာလေးတွေကချောချောလေးတွေဆိုတော့ရှာရှာကတော်တော်ပျော်နေတာပဲဖြစ်ပါတယ်ဒီကောင်ထိမနိုင်သေးမင်းအောင်ပျော်နေတာပါကျွန်တော်တော့အလိုပဲအင်ဂျင်ရှိရသူပြီးကျွန်တော်တော့အလိုမျိုးကိုအင်ဂျင်နဲ့ကိုနေခဲ့ပါတယ်ကျေးဇူးအများကြီးတင်ပါတယ်ထုတ်မွေတော်တော်နားပဲကျောင်းလေးကျွန်တော်ကမှပြီးသွားရင်နောက်တစ်ခုထပ်သွားအောင်မယ်အဲပြီးသွားလို့ရှိရင်ဆိုတော့လိမ့်လို့မယ်နော်ဟုတ်ပါတယ် Yo Yo let's start secret hey we need secret oh hey you should buy oh what time တင်နေတာပဲဘေးမှာဖြစ်နေတာငါသားကျင်လို့ဟိုရိုက်ရဲမှာတင်ပြနေတာအဲ့တော့မြင်းနေတိုင်းမှာပဲဘာတော့တော့ဘဲတော့တော့ကိုတန်းတို့ကတော့ဘေးနားမှာယောက်ျားလေးတယုံယုံနဲ့ပျော်နေရပဲဖြစ်ပါတယ်ကိုတန်းဆိုတာကောင်မလေးတယုံယုံနဲ့ပျော်တာမဟုတ်ပါဘူးလို့ယောက်ျားလေးတယုံယုံနဲ့လည်းသူပျော်တာပဲဖြစ်ပါတယ်ခင်ဗျာထောင်းထောင်းတော်မိုးစုံမစိတ်ပြင်းနကာရှိအခုကျွန်တော်တို့ထမင်းစားပြီးသွားပြီထမင်းစားပြီထမင်းစားစားတာမို့ကျွန်တော်တုံတွေစားချားလူရှင်းောက်ဆွဲကိုစားပြီးသွားပြီအခုကလောမျိုးလေးကိုပတ်လိုက်ပါဦးမယ်ကျွန်တော်ကကားနဲ့ဖြစ်သွားရှင်းရှင်းဆိုင်ကစီးချင်တယ်ဆိုတော့ဆိုင်ကနောက်စီးရမွေရသေးဆိုတော့ခဲတော့တောက်လိုက်ပါဦးမယ်အဲ့တော့ကိုဆိုင်ကကလောဘူးတက်ရောင်းနေပါလားကလောဆိုင်မို့ရောက်လို့ရှင်လူလေးလို့ပြောတော့ပါအဲဒီလိုနဲ့မထင်မပဲကလောဘူတာမှာရှိတဲ့သူကောင်မလေးနဲ့တွေ့ခဲ့ပါတယ်ဟုတ်တယ်အမှားရေးခိုင်းနေပါတယ်ရိုက်တယ်ပေါ့နော်အေးစစ်စစ်သူဒီမှာအဲသူကပါမလာရရနဲ့လိုက်ဘောလောက်ကျွန်တော်စောင့်နေပေါ့နော်ကျွန်တော်လည်းလူမျိုးကလေးဆိုတော့ကလေးပြပြဟန်ချီချီလို့ပဲကျွန်တော်ဒီဒီငိငိနဲ့ပဲဟိုအထာလမ်းပေါ်မှာလမ်းလျှောက်ပြီးတော့ကျွန်တော်ပြန်လာခဲ့ပါတယ်အဲသူနဲ့ပဲကျွန်တော်ဒါနိုင်စင်ကိုသွားတယ်ပေါ့နော်နိုင်စင်သွားပြီးတော့နိုင်စင်မှာကျွန်တော်တပုံရိုက်မှာပဲဖြစ်ပါတယ်ဘာလို့ဆိုတော့ကျွန်တော်တို့တောင်ကြီးသွားဖို့လည်းနောက်ကျနေပြီပေါ့နော်ဒီနေ့ကျွန်တော်တောင်ကြီးကိုသွားမှာဆိုတော့ဒါကျွန်တော်နိုင်စင်မှာတပုံလေးပါရိုက်ပြီးတာနဲ့အခုချက်ချင်းပဲတောင်ကြီးကိုသွားတော့မှာပဲဖြစ်ပါတယ်ကျွန်တော်လည်းရပါပြီအဲကျွန်တော်လည်းပဲကျွန်တော်တောင်ကြီးကိုဆက်လက်ပြီးတော့ခြေတက်ခဲ့ပါတယ်အဲဒီနေ့မှာကျွန်တော်ပြောချင်တာခီးသွားတဲ့အခါမှာကိုတို့ဒီစစ်စေးဂိတ်ဒီမှာအစီပြေလာလို့ကျွန်တော်ကမ်းလာမေးရပါတော့အဲကျွန်တော်တို့ဒီမှာဒီလိုအပ်တဲ့မပုံတင်နေကျွန်တော်တို့ဝီးတက်တွေဒီဆိုင်ကယ်လိုင်းစင်တွေကိုဒီကျွန်တော်စစ်စေးဂိတ်ဒီမှာတာဝန်ရှိတဲ့လူတွေအကုန်လုံးပေါ့နော်ကျွန်တော်ပြပြီးသွားတဲ့အခါမှာအကုန်လုံးအစီပြေချောချောမွေ့မွေ့နဲ့ပဲခီးကိုသွားလို့ရပါတယ်ဒီတော့ကျွန်တော်ခီးသွားတဲ့အခါမှာလိုအပ်တဲ့အရာတွေကိုတည်သွားဖို့မမေ့ပါနဲ့လို့ဒီနေရာကပဲကျွန်တော်ကြံပေးပါရစီခင်ဗျာကျောင်းကန်တီးလေးကို3ရပါဘူးလို့လူတွေကတုံးတော့မျိုးဘယ်ရအောင်ဆက်ကောင်းလားဟောဘာကောင်းပြီးမာမြဲတယ်ရှင်းမြဲတယ်ရောက်တဲ့နေရာမှာရောက်တဲ့နေရာမှာစားဖို့နေရာရေးချာစားဖို့ကကြီးကလောင်တဲ့လူကလောင်လောင်တဲ့လူကနောက်ကောင်ထောက်ဝိုင်းအဲကျွန်တော်အခန်းလေးကိုလင်းနေလိုက်ပြမှာဖြစ်ပါတယ်အမီးရတဲ့တာရှိပါတယ်အော်မိကန်တရတယ်ဟာပိုတန်ပစ္စည်းတစ်ခုရှိပါတယ်ဟုတ်ဟေးပိုမိကန်တရတယ်ပိုတန်ပစ္စည်းကြည့်အောင်ဝါဂျွဲလီကိုတန်နေဆီယာကောနေရအပေါ်ထဲမှာအိတ်ကြီးရယ်ဆီယာသာဆီယာသမားတယောက်ကသူစီတိုင်ကြီးသွားလုံနေရယ်ကျွန်တော်နှစ်ကောင်နဲ့ခဏနားမယ်ပေါ့နော်ညနေကျမှပြန်ထွက်မယ်ဒါတော့ပြောနားလိုက်ပါအောင်မယ်ခင်ဗျာဒီကလောက်ပါ
ချွေးထုတ်ပါရမယ်ချွေးမလို့အစိမပြပါဘူးကဲဟုတ်ဟုတ်ချွေးတော့ရောပါဟုတ်ပါအဲ့ဒါဟုတ်ပြီဟုတ်ဟမ်ဟဲ့ပွင့်နေလားအော်တကယ်တော်တော်တွေးရဟုတ်ရတော့ရေချိုးလိုက်ပါအောင်မယ်ဟမ်ဖိုက်တင်ဖိုင်နလီရေချိုးနိုင်ပါပါလိမ့်နေနိုင်ရေဟိုကျွန်တော်တို့အဘဘော်လေဘာပဲဆူလာမူနီဆူလာမူနီဖေရကျွန်တော်လည်းကျွန်တော်ဆူလာမူနီဖေရရှိမှာဗောနော်ဒါကိုတန်းတငယ်ချင်းနေကိုတန်းတငယ်ချင်းတော့ပြည်ကိုတန်းဖန်နေနေတွေ့ခဲ့တယ်ဗောနော်ကိုတန်းဖန်နေနေတွေ့ပြီးတော့မှကျွန်တော်တပုန်နေရိုက်စကားကြီးပြောလောက်ကြပါတယ်ခဏနေတော့ကျွန်တော်တို့မှာဖူပန္နာကကောင်မလေးတွေ့ရတယ်သူတို့စီရဲ့အင်ဂျီတွေငှားပြီးတော့ကျွန်တော်တို့ဖူပန္နာဝတ်စုံနေတယ်လေတပုန်နေရိုက်ခဲ့ပါသေးတယ်ခင်ဗျာဖူပန္နာတွေငှားပြီးရိုက်လာပြီပါဖူပန္နာပြန်ပြီးတော့လေရုံးမော်လေးဒီမှာပြန်ကြည့်ကြည့်လို့ဩကေโอเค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 แกเดี๋ยวเนี่ยเราพยายามเปลี่ยนแกเลยป่ะเนาะไอ้เฉยมาไอ้ก็ไม่ติดอ่ะตู้เนี่ยกูดีวิดีโอนี้ดีไซน์แกซีเนี่ยหาเลยอ่ะตู้เนี่ยอะเตกั่วทะชิ้นมาตบหมดด้วยสรุปว่ากูไม่ติดไล่ป่ะเนาะแกเดี๋ยวเนี่ยเว้ยถ้าเราพอเราคลาเมนนาลีแกใช้ไม่ขึ้นบาร์ดิကျွန်တော်လည်းဟိုတယ်ရောက်မှာတော့ငရှိုင်းရေချိုးခန်းနဲ့အလှတရားလေးကိုနောက်ပိုင်းကျမှပဲဆက်လက်ကြည့်ရှုပေးကြပါအောင်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်ရှောက်ရင်များတယ်မလူရပါပြောလဲဆိုတော့ဒါရီအားထင်သာတော့ပိုကေဘူးပဲဖြစ်နေတယ်ရှောက်လာရင်မတန်ဘူးလို့ပြောတော့တော့ဒါတကယ်ကြည့်မှာပဲเนาะကြည့်မှာပဲเนาะတော်တော်ညှိုးနေပါကျွန်တော်တကယ်ဗျာဟောကျွန်ညပြပြထွေးထုတ်ခဲ့တာပြည့်စုံ